အားလုံးမင်္ဂလာပါရှင် GTC နဲ့ Nacha Preschool ရဲ့ Health Talk Program ကနေပြီးတော့မှကြိုဆိုလိုက်ပါတယ်ရှင်ကျမတို့ဒေါက်တာဒေါ်ဝင်းမြင့်ဖြစ်ပါတယ်ဒီ Nacha Preschool ရဲ့ Consultant Nutritionist တစ်ယောက်ဖြစ်ပါတယ်ရှင်ဒီနေ့မှာဆိုလို့ရှိရင်တော့ကျမတို့တွေကတသားတို့မိမိလေးတွေကိုပေါ့နော်ကျမတို့တွေကကလေးလေးတွေကိုဘယ်လိုများပြစ်စုကြိုးထောင်မယ်ဘယ်လိုများအစားအသောက်တွေကိုရွေးချယ်ပြီးတော့မှကျွေးသွားမယ်ဆိုတာလေးကိုလည်းပြောပြသွားချင်ပါတယ်အရင်တော့ကလည်းပေါ့နော်ကျမတို့ program လေးတွေလည်းလုပ်ခဲ့ကြပါတယ်အဲ့တော့ဒီနှစ်မှာတော့ကျမတို့ဒီ2021ပေါ့နော်အဲ့တော့ဒီနှစ်တစ်ကူကနေစပြီးတော့မှတသားမီမီတို့တွေရောနောက်ဖေဖေမေမေတို့တွေရောအားလုံးကိုမင်္ဂလာပါလို့စတင်ပြီးတော့မှလည်းနှုတ်ခွန်းဆက်လိုက်ပါတယ်ကျမတို့ဒီ head of program လေးကတော့ပေါ့နော်ကျမတို့ဒီစင်ဆက်မပြတ်ပေါ့လေဒါလေးတွေကတော့ဥပမာတစ်မျိုးစီပေါ့နော်အဲ့ဒါလေးတွေကတော့ကျမတို့ပြုလုပ်သွားမှာဖြစ်ပါတယ်အဲ့တော့ပေါ့နော်ဒီတစ်ပတ်မှာတော့ပထမဦးဆုံးအနေနဲ့ပေါ့နော်တသားမီမီလေးတွေကိုကျမမေမေလေးတွေကိုပေါ့နော်အရင်ဆုံးပြောချင်တာကတော့ပေါ့နော်သူတို့တွေရဲ့ group ပေါ့နော်ကျမတို့တွေကတော့ child group ပေါ့အဲ့ဒါလေးကပုံမှန်လေးအတိုင်းရှိနေရမယ်လို့ဆိုလိုတာပေါ့နော်အဲ့တော့ကျမတို့တွေကကလေးလေးတစ်ယောက်ကကြီးပြင်းလာပြီဆိုလို့ရှိရင်တော့ကျမတို့ကများသောအားဖြင့် preschool တွေမှာဆိုရှင်တော့3နှစ်ပေါ့နော်3နှစ်ကနေပြီးတော့မှကျမတို့တွေကစပြီးတော့မှကျောင်းလေးတွေကိုပို့လိုက်ကြတယ်ပေါ့နော်အဲ့တော့တချို့ကလေးလေးတွေမှာဆိုရှင်တော့တချို့ဆို2နှစ်ကျော်တဲ့အောင်သွားကြတယ်ပေါ့နော်ဒါပေမဲ့လည်းကျမတို့က2နှစ်ကျော်ဆိုလို့ရှင်တော့နည်းနည်းငယ်ပါသေးတယ်လို့နော်ဘာလို့လဲဆိုတဲ့အခါကျတော့2နှစ်လောက်ရောက်ပြီဆိုတဲ့အခါကျမှပဲပေါ့နော်ကလေးတွေကဆိုလို့ရှင်ဥပမာဆိုရှင်စကလုံးလေးတွေကိုဆိုရှင်အနည်းဆုံး50လောက်ပဲတက်သေးတာပေါ့နော်နောက်ပြီးတဲ့အခါကျတော့ရှင်လေတိတ်ပြီးတော့မှတိတ်မတိသေးတဲ့အခါကျတော့ပေါ့နော်ဟိုဘယ်ဥစ္စာတွေကဟိုမားတယ်မှန်တယ်ပေါ့နော်ဒီလိုလေးတွေတော့ကျမတို့ကမသိသေးဘူးအဲ့တော့ကျမတို့က3နှစ်လောက်ရောက်လာပြီဆိုလို့ရှင်တော့ဒါ preschool ပေါ့နော်စပြီးတော့မှလက်ခံလာကြတယ် preschool မှာကျောင်းစပြီးတော့မှတက်ကြတယ်ပေါ့နော်အဲ့တော့တက်တဲ့အခါမှာဆိုလို့ရှိရင်တသားမီမီတွေရောဖေဖေမေမေတွေရောနော်နောက်ပြီးတော့မှဆရာမတွေရောကျမတို့ကဒါအရေးကြီးတဲ့ကဏ္ဍတစ်ခုလို့လည်းကျမတို့ကပြောလို့ရတယ်ပေါ့နော်အဲ့တော့ဒီကလေးလေးတွေက9နှစ်အောက်ရောက်လာပြီဆိုလို့ရှိရင်ကျမတို့တွေရဲ့နော်အာဟာရဖွံ့ဖြိုးမှုတို့ခန္ဓာကိုယ်ဖွံ့ဖြိုးမှုတို့ဆိုတာဒါဒုတိယပိုင်းပေါ့နော်ကျမတို့ဒုတိယပိုင်းစောင့်ရှောက်တယ်လို့လည်းကျမတို့ပြောလို့ရပါတယ်ပထမပိုင်းကတော့ကျမတို့မေမေတွေရဲ့ bite ထဲကနေစပြီးတော့မှပေါ့နော်အသက်2နှစ်အထိနော်မေတွေကနေပြီးတော့မှအိမ်မာတွေစောင့်ရှောက်ခဲ့ကြတယ်အဲ့တော့ပေါ့နော်အဲ့တော့တချို့ကလေးတွေမှာဆိုလို့ရှိရင်လည်းကျမတို့လိုချင်တဲ့ weight တို့ height တို့ဆိုရှင်စပြီးတော့မှရလာကြတယ်ပေါ့နော်ဒီခါလေးကျတော့လေပေါ့နော်ဟိုအကြောင်းမျိုးတွေကြောင့်ပေါ့နော်ဥပမာကလေးလေးတွေမှာသူတို့ရှိတဲ့နဲ့ weight တွေမရခဲ့ကြဘူး height တွေမရခဲ့ကြဘူးပေါ့နော်အဲ့တော့3နှစ်လောက်ဆိုလို့ရှိရင်တော့ကျမတို့တွေကကျောင်းကိုစပြီးတော့မှရောက်လာကြတယ်ပေါ့နော်အဲ့တော့ကျောင်းကိုစရောက်လာပြီဆိုလဲလို့ရှာတော့လေမိမိတွေစိတ်ညစ်စရာမလိုပါဘူးဘာလို့လဲဆိုတော့ဥပမာဆိုရှင်တချို့ကလေးလေးတွေကတိတန်လာကြတာပေါ့နော်ဟာကျောင်းကိုစထားပြီဆိုတော့အရင်ကတော့အိမ်မှာတယောက်တည်းနေတဲ့ခါကျတော့ပေါ့နော်ကိုကလေးလေးကပေါ့နော်ဥပမာဆိုသေးတယ်ဆိုလဲသေးမှန်းမသိဘူးပေါ့နော်အရက်ပုတယ်ဆိုလို့ရှိရင်လည်းပုမှန်းမသိဘူးပေါ့နော်အဲ့တော့ကျောင်းကိုရောက်လာပြီဆိုတဲ့ခါကျတော့ဘလို့ပဲဖြစ်ပေါ့နော်ဒါအများပေါ့နော်အဲ့တော့အများနဲ့နေရတယ်အနည်းဆုံး20 30ပေါ့နော်ဒီလိုမူကြိုကျောင်းလေးတွေမှာရှိတဲ့ခါကျတော့ဟာဒီကလေးကတော့ဖြစ်အရက်မြင့်နေဒီကလေးကဖြစ်တော့အရက်ပုနေတယ်ပေါ့နော်အဲ့လိုလေးတွေစပြီးတော့မှသူကစပြီးတော့သတိထားမိကြတာပေါ့နော်အဲ့ဒီလိုပဲမေမေတွေကလည်းသတိထားမိကြတယ်လို့ဆရာမတွေကလည်းစပြီးတော့မှသတိထားကြတော့ဟာဒီကလေးလေးကတော့ဖြစ်ပေါ့နော်အရက်လေးတွေပုနေတယ်နော်ဒီကလေးကတော့ဖြစ်ပိန်နေတယ်စသဖြင့်ပေါ့နော်အဲ့လိုတွေသိလာတဲ့ခါကျမှကျမတို့ကပထမအဆုံးမြင်တဲ့အချိန်မှာဆိုလို့ရှိရင်ဒီကလေးတစ်ယောက်ရဲ့ weight ရဲ့ height ရဲ့ပေါ့နော်အဲ့တော့အဲ့ဒါလေးကိုစပြီးတော့ကျမတို့ကမြင်လိုက်ကြတယ်အဲ့တော့မြင်တဲ့အခါမှာဆိုရင်ဒါဆရာမတွေကိုလည်းကျမတို့တွေကတိုက်တွန်းချင်တာပေါ့နော်တစ်လတစ်ချိန်လောက်တော့ကလေးတွေရဲ့ weight နဲ့ height နဲ့ကိုတော့တိုင်းပေးပါနော်အဲ့တော့ကျမတို့တွေကဥပမာဆိုလို့ရှိရင်ပေါ့နော်ပထမပေါ့နော်တစ်နှစ်မှာတော့ကျမတို့တွေကကလေးမွေးတဲ့ပေါင်ချိန်ရဲ့3ဆရှိပါတယ်เนาะအဲ့တော့နှစ်ပြည့်လောက်တဲ့အချိန်မှာဆိုရှင်ကလေးလေးမွေးတာရဲ့ကျမတို့ပေါင်ချိန်ရဆိုရှင်အနည်းဆုံး4ဆရှိတယ်ပေါ့เนาะအဲ့တော့ဥပမာအနေနဲ့ပြောမယ်ဆိုရှင်တော့တစ်နှစ်ပြည့်ပြီဆိုလို့ရှင်တော့ကလေးကအနည်းဆုံးပေါင်20ပေါ့เนาะနောက်ပြီးတော့မှနှစ်လောက်ပြည့်သွားပြီဆိုလို့ရှင်တော့ကလေးလေးတွေကဥပမာဆိုလို့ရှင်26ပေါင်ကနေ32ပေါင်ပေါ့ဒါကျမတို့ရဲ့ဒါ standard weight လို့ပြောပါတယ်เนาะအရက်ဆိုလို့ရှင်လည်းဒီလိုပဲပေါ့ပထမတစ်နှစ်မှာဆိုရှင်ကျမတို့ကအနည်းဆုံး80နဲ့85 cm ရှိတယ်ဒုတိယနှစ်မှာဆိုရှင်အနည်းဆုံး85 60ပေါ့နော်အဲ့လောက်စင်တီမီတာရှိတယ်အဲ့တော့ဟုတ်ပြီကျောင်းကိုရောက်လာပြီဆိုလို့ရှိရင်တော့ကလေးလေးတွေကအနည်းဆုံးပေါ့3နှစ်ပြည့်သွားပြီဆိုလို့ရှိရင်တော့ကျမတို့က weight ကဆိုဘယ်လောက်ရှိရမလဲဆိုရှင်အနည်းဆုံးပေါင်30ပေါ့နော်ပေါင်30စပြီးတော့မှကျမတို့ကရှိရမယ်ဆိုပြီးတော့မှကျမတို့ကတွက်ထားတာပေါ့နော်အဲ့တော့ပေါင်30လို့ပြောတဲ့ခါမှာဆိုလို့ရှိရင်တော့များသောအားဖြင့်ကတော့14 kg ပေါ့နော်73 kg တို့14 kg တို့နော် kg နဲ့ပြောမယ်ဆိုရှင်73 kg 14 kg ရှိရမယ်အရက်ဆိုလို့ရှိရင်လည်းအနည်းဆုံး100ပေါ့နော်100
centimeter ကျမတို့ကရှိရပါမယ်အဲ့တော့ဒီလိုလေးရှိလာပြီဆိုလို့ရှိရင်တော့ကလေးလေးတွေကကျမတို့3နှစ်ပေါ့နော်ကျောင်းစားတက်တဲ့ခါမှာ3နှစ်ကနေ4နှစ်အတွင်းမှာတော့သူတို့တွေကများသောအားဖြင့်9ပေါင်လောက်တက်တတ်ကြတယ်နော်ပုံမှန်အားဖြင့်ဆိုတော့တစ်နှစ်လုံးမှာဆိုရှင်9ပေါင်တက်တယ်တချို့6ပေါင်တက်တယ်ပေါ့အဲ့တော့ပြန်ပြချင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့သူတို့တွေကပေါ့နော်တစ်လောက်ဆိုရှင်0.5ပေါ့နော်0.5 kg ပေါ့နော်0.5 ပေါင်ပေါ့နော်အဲ့တော့2လမှာဆိုရှင်တော့အနည်းဆုံးတော့1ပေါင်တော့တက်ရမယ်နော်အဲ့ဒါမှသာလိမ့်မယ်တစ်လမှာဆိုလို့ရှိရင်တစ်နှစ်လုံးမှာဆိုလို့ရှိရင်ကျမတို့6ပေါင်လောက်ကတော့အနည်းဆုံးတက်ရမယ်ပေါ့နော်အဲ့တော့ဆရာမလေးတွေကဘာလို့ပြရမလဲဆိုရှင်ကျောင်းကိုရောက်လာပြီဆိုရှင်ကျမတို့အနည်းဆုံးပေါ့တစ်လတစ်ခါ weight မချိန်နိုင်အောင်ဒီမှာ2လတစ်ခါပေါ့နော်ကျမတို့ weight တွေချိန်ပြရမယ်အရက်ကိုဆိုရှင်လည်းတိုင်းပြရမယ်ပေါ့နော်အရက်ကလည်းဒီလိုပဲကျမတို့တွေကဒီ3နှစ်ကနေပြီးတော့မှ4နှစ်အတွင်းမှာဆိုလို့ရှိရင်အနည်းဆုံးပေါ့နော်2 cm ကနေပြီးတော့မှ4 cm လောက်ထိရှည်ကြတယ်ပေါ့နော်တချို့ကြတော့လေ6 cm လောက်ထိရှည်ကြတော့များသောအားဖြင့်ဆိုလို့ရှိရင်တော့3နှစ်တို့4နှစ်တို့ဆိုရှင်တော့အနည်းဆုံး100 cm ပေါ့နော်အလားလောက်ကဆိုလို့ရှိရင်ရှိရမယ်ပေါ့အကယ်၍များမရှိခဲ့ဘူးဆိုလို့ရှိရင်လည်းပေါ့နော်ဆရာမတွေကတော့သူတို့ရဲ့မိဘတွေကိုကျမတို့အကြောင်းကြားရမယ်မိဘတွေကိုအကြောင်းကြားတဲ့ခါမှာဆိုရှင်တော့ဒါမိဘတွေကတော့ဒါငါတို့ပေါ့နော်ကျွေးဖို့များအစားတောက်တွေမှာဆိုရှင်လိုနေသလားအာဟာရဓာတ်တွေပဲချို့တဲ့နေလို့ပဲကလေးလေးရဆိုရှင်အရက်မမြင့်ဘူးလားစသဖြင့်ပေါ့နော်ဒါတွေးစရာရှိလာပြီဆိုလို့ရှင်ကျမတို့လိုအာဟာရဆရာဝန်တွေနဲ့ပေါ့နော်ဒါလေးတွေကိုဆွေးနွေးရမယ်ပြီးလို့ရှင်ကလေးလေးတွေရဲ့စားတာတောက်တာတွေကိုဆိုရှင်ဘယ်ဥစားတောက်တွေကတော့အရက်ကိုမြင့်စေတယ်လဲဆိုတာလေးကိုကျမတို့ကပြောစီချင်တာပေါ့နော်နောက်ပြီးတော့မှသိလဲသိစေချင်တယ်လို့เนาะဒါစပြီးတော့မှပြောပြတာပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ဒီကလေးလေးတွေကဆိုလို့ရှင်အရက်ကိုပေါ့နော်ဥပမာပုနေတယ်တချို့ကလေးလေးတွေက100 cm မပြည့်ဘူးပေါ့နော်အဲ့ဒါဆိုတော့ကျမတို့ကဒီ3နှစ်ရောက်လာပြီဆိုရှင်3နှစ်နဲ့4နှစ်အတွင်းမှာ100နဲ့130 cm ပေါ့နော်အဲ့တော့အခုခေတ်မှာတော့ကျမတို့ကပြောမယ်ဆိုလို့ရှင်တော့လွယ်ပါတယ်ပေါ့နော်အင်တာနက်နဲ့ပေါ်နေပြီဆိုတဲ့ခါကျတော့အင်တာနက်မှာကြည့်လိုက်လို့ရှင်လဲကိုယ့်ရဲ့အသက်နဲ့เนาะအရက်လေးတွေနဲ့ဆိုရှင်ဒါ direct ပဲထွက်တာပဲပေါ့နော်အဲ့တော့အဲ့လိုတွေဖြစ်လာတဲ့အချိန်မှာကလေးလေးတွေကိုကျမတို့တွေကအစားအစာတွေကိုကျွေးမယ်အဲ့တော့ကျွေးတဲ့အချိန်မှာဒီ3နှစ်ကနေ5နှစ်အတွင်းပေါ့နော်အဲ့တော့ကလေးတွေကဘာလဲဆိုတဲ့ခါကျသူ့ရဲ့သဘာဝအဖြစ်ကတော့အရန်ဆော့နော်အရန်ဆော့တဲ့အတွက်ကြောင့်မလို့သူတို့ကဘာလုပ်ချင်လဲဆိုစားဖို့တိတ်စိတ်မဝင်စားဘူးနော်ဥပမာဆိုရှင်3နှစ်လောက်ဆိုတဲ့ခါကျတော့သူကကာတွန်းကားဆိုလဲကောင်းကောင်းကြည့်တတ်ပြီနော်အခုခေတ်ဆိုပို့ဆိုတဲ့ TikTok တွေပေါ့နော် TikTok တွေဆိုလို့ရှင်လဲသူကကြည့်တတ်တယ်ကာတွန်းကားတွေဂျိုဂျိုတို့လိုကာတွန်းကားတွေဆိုလဲကြည့်တတ်တယ်ဆိုတော့သူတို့ရဲ့အာယုံကဘာရှိလဲဆိုရှင်ဆော့တဲ့အာယုံတို့နော်နောက်ပြီးတဲ့ခါကျလို့ရှိရင်ဒီစားပေါ့ TV မှာကြည့်တာတို့နောက်ဖုန်းမှာကြည့်တာတို့ screen ပေါ့နော်အဲ့ဒါတွေမှာလဲကြည့်တဲ့ဟာတွေအာယုံတွေကပို့ပြီးတော့မှများနေတယ်အဲ့တော့သူတို့တွေကအစားအသောက်ကိုဆိုရှင်တိတ်ပြီးတော့မှအာယုံမရှိဘူးပေါ့နော်နောက်ပြီးတဲ့ခါကျတော့လေဘယ်လိုဖြစ်လဲဆိုတဲ့ခါကျမှဒီအရွယ်လေးတွေကကျတော့နည်းနည်းအိတ်တာကိုပေါ့နော်နည်းနည်းလေးဘယ်လိုခေါ်မလဲဆိုစောမထအောင်ပေါ့ပြောမယ်ဆိုလို့ရှိရင်တော့နော်ညအောင်လေအိတ်တာတွေကနောက်ကျလာတယ်အဲ့တော့ကျမတို့တွေကပထမအဆုံးမှာတော့ညအိတ်တယ်ဆိုလို့ရှိရင်လည်းပေါ့နော်ည10နာရီလောက်ကလေးလေးတွေကိုဆိုရှင်တိတ်စိတ်ချင်တဲ့ဥပမာဆိုလို့ရှိရင်မနေ့ပေါ့နော်တချို့မူကြိုကျောင်းလေးတွေကတော့ဥပမာမနေ့9နာရီဆိုစဖွင့်တာရှိတယ်ပေါ့နော်များသောအားဖြင့်ကတော့ကလေးမူကြိုကျောင်းတွေကတော့များသောအားဖြင့်မနေ့ပိုင်းပေါ့နော်တချို့ကျောင်းလေးတွေလည်းဥပမာနေ့လယ်12နာရီလောက်ဆိုရှင်ဒါပြီးသွားပြီပေါ့နော်အဲ့တော့နေ့လယ်မှာရှိတဲ့ကျောင်းကတော့ခက်ရှာရှာပေါ့ပြောမယ်ဆိုရင်တော့ပေါ့နော်အဲ့တော့ကလေးလေးတွေက9နာရီလောက်ကျောင်းသွားတော့မယ်10နာရီခွဲလောက်ကျောင်းသွားမယ်ဆိုတော့ကျမတို့ကမနက်စာအောင်ဆိုလို့ရှိရင်ဒီအရွယ်ကလေးကစပြီးတော့မှ breakfast ကိုစားချင်တာပေါ့နော်ဥပမာဆိုရှင် breakfast လေးတွေကိုဆိုရှင်မလွတ်စေချင်ဘူးပေါ့အဲ့တော့ကလေးလေးတွေကအိတ်ကြတယ်ကျောင်းသွားခါနီးမှာကမန်းကရန်ထပေါ့နော်ထပြီးတဲ့ခါကျတော့လေသူတို့ကဘာမှမစားဘူးဆိုတဲ့ခါမှာပေါ့နော်ဥပမာပေါ့နော် Milo Ovaltine လေးတစ်ခွက်တောက်သွားတာမျိုးနို့လေးတစ်ခွက်တောက်သွားတာမျိုးပေါ့နော်ပဲနို့လေးတစ်ခွက်တောက်သွားတာမျိုးဒီလောက်ပဲအနည်းဆုံးရှိရဲဆိုတော့ကျမတို့ကအရင်ဆုံးဘာလုပ်ရမလဲဆိုရှင်ကလေးလေးတွေကိုဆိုရှင်ဒါ breakfast ကိုတကယ်ကိုပေါ့နော်ကောင်းတဲ့ breakfast ပေါ့နော်တကယ်ကို good ပေါ့နော် good and healthy ပေါ့နော်အဲ့လို breakfast လေးကိုကျမတို့ကပြင်ဆင်ပေးဖို့အရေးကြီးပါတယ်အဲ့တော့ပေါ့နော်ကျမတို့ရဲ့မြန်မာ culture အရာပြောမယ်ဆိုလို့ရှင်တော့ဥပမာဆိုရှင်ထမင်းဖြူနဲ့ပဲပြုတ်လေးနော်ပဲပြုတ်လေးကြက်ဥလေးတစ်လုံးစီစမ်းပြီးကြော်ပေးတာမျိုးတို့ဒါမှမဟုတ်ဘူးဆိုလို့ရှင်လည်းပမုံကြက်ဥကြော်စားတာမျိုးတို့ခောက်ဆွဲကြိုက်တဲ့ကလေးကလည်းခောက်ဆွဲစားတာမျိုးမွေးငါစားတာမျိုးစသဖြင့်ပေါ့နော်အဲ့တော့ကျမတို့ကဒီအရွယ်မှာတော့မူကြိုချောင်းတက်ကလေးတွေကတော့အစုံစားလို့ရနေပါပြီเนาะအဲ့တော့အစုံစားတဲ့ခါမှာမနက်စာအောင်ဆိုလို့ရှိရင်ဥပမာကြက်ဥလေးတစ်လုံးထည့်တယ်နို့လေးတစ်ခွက်ထည့်တယ်ပေါ့เนาะဒီလိုမျိုးဆိုရဲဆိုလို့ရှိရင်တော့ဒါတကယ်ကိုပဲအာဟာရနဲ့ပြည့်စုံတဲ့ဒါမနက်စာတစ်ခွက်ဆိုတဲ့လိုမှဖြစ်သွားတာပေါ့เนาะအဲ့တော့ကျမတို့ရဲ့ကလေးတွေကိုမနက်စာမစားတိုက်ဘူးဆိုလို့ရှိရင်လည်းကြက်ဥတစ်လုံးတော့အနည်းဆုံးနို့တစ်ခွက်ပေါ့เนาะနို့ကလည်းတစ်ရက်ကိုဆိုရှင်200သို့မဟုတ်250ပေါ့เนาะအဲ့လောက်စီစီလေးနဲ့ကြက်ဥတစ်လုံးရဲ့အနည်းဆုံးတော့ပါမုံတစ်ချက်ဒါမှမဟုတ်ရှင်လည်းထမင်းဖြူနဲ့ပဲပြုတ်
ပြုတ်ကလေးတော့စပြီးတော့မှကျွေးတဲ့အကျင့်ကလေးလုပ်ပေးပါလို့လည်းဒါကျမတို့ကပြောစီချင်တယ်ပေါ့နော်အဲ့ဒါမှသာလင်ပဲတဖြည်းဖြည်းကလေးလေးတွေကဆိုရှင် balance diet ပေါ့နော် balance diet ကိုရသွားပြီဆိုရင်တော့ကလေးလေးတွေရဲ့အရက်တို့နော်နောက်ပြီးတော့မှ weight တို့ကိုဆိုရှင်ဒါစိတ်ပူစရာမလိုဘူးပေါ့နော်အဲ့ဒါလေးတွေကိုလည်းမေမေတွေကဂရုစိုက်ပြီးတော့မှကျမတို့ကျွေးပေးဖို့အရေးကြီးပါတယ်အဲ့လိုကျွေးပေးပြီးဆိုလို့ရှင်ကလေးလေးကိုကြောင်းပို့လိုက်တယ်ပေါ့နော်အဲ့တော့ကြောင်းပို့လိုက်တဲ့အခါမှာဆိုရှင်တချို့ကြောင်းဒီမှာတော့ပေါ့နော်ဥပမာ10နာရီလောက်ဆိုလို့ရှင်တော့သူတို့ morning snack လို့လိုမျိုးပေါ့နော်ဥပမာပူတင်လေးတစ်ခုကျွေးတာမျိုးရှိတယ်ပေါ့တချို့ကြောင်းဒီမှာတော့ကျွေးတာတော့မရှိဘူးပေါ့နော်အဲ့ပြီးတော့မှနေ့လည်စာဆိုလို့ရှင်တော့တခါလဲတချို့ကြောင်းတွေက17နာရီခွဲ morning snack မရှိတဲ့ကြောင်းတွေကတော့17နာရီခွဲလောက်ဆိုတခါလဲကျွေးတယ်ပေါ့နော်ဒါမှမဟုတ်လို့ရှင်လဲ12နာရီဆိုလို့ရှင်သူက lunch time ပေါ့နော် lunch time ကျွေးတဲ့အခါမှာလဲ lunch box ပေါ့အများသောအဖြစ်ကတော့မိမိတွေက lunch box ကိုပြင်ဆင်ပြီးတော့မှထည့်ပေးလိုက်ကြတာပေါ့နော်အဲ့တော့အခုနောက်ပိုင်းမှာတော့မိမိတွေတော်တော်များများကလည်းပြောမယ်ဆိုလို့ရှင်တကယ်ကိုပဲပေါ့နော်ဘဟုတုတတွေနဲ့ကြွယ်ဝလာပါပြီအဲ့လိုကြွယ်ဝလာတဲ့အတွက်ကြောင့်မို့များသောအဖြစ်တော့ balance diet ဖြစ်အောင်ဆိုပြီးတော့မှသူကစုပြီးတော့မှထည့်ကြတာပေါ့နော်ဥပမာဆိုလို့ရှင်ထမင်းဆိုလဲကလေးကိုထမင်းပါတယ်ပြီးလို့ရှင်အသားငါးပါတယ်နောက်ပြီးတော့မှအရွက်ပါတယ်ပြီးတဲ့ခါကျရှင်တချို့တော့ထမင်းဘူးတွေမှာဆိုလို့ရှင်ဟင်းကျူရည်ထည့်တဲ့အကန့်လေးတောင်ပါလာတာပေါ့နော်အဲ့တော့ဟင်းကျူရည်လေးတွေပေါ့ဥပမာပဲဟင်းပဲဖြစ်စေအချင်းဟင်းရည်ပဲဖြစ်စေရိုးရိုးစွပ်ပြုတ်ဟင်းရည်ပဲဖြစ်စေပေါ့နော်စသဖြင့်ပေါ့နော်အဲ့ဒါလေးတွေထည့်လာတာဖြစ်တဲ့အတွက်ကြောင့်မလို့ဒါဆိုလို့ရှင်တော့တကယ်ကိုပဲပြည့်စုံတယ်လို့တော့ဒါပြောချင်တယ်ပေါ့နော်အဲ့တော့ဒီနေရာမှာမိမိတွေသတိထားဖို့ကတော့ပေါ့နော်တချို့မိမိတွေကြတော့အလုတ်ကများနော်တချို့ကြလည်းအလုတ်ကသွားတဲ့ခါကျတော့ဥပမာအလွယ်ပေါ့နော်အလွယ်ဖြစ်တဲ့ဥပမာကြက်ဥချောင်းတွေဝက်ဥချောင်းတွေပေါ့နော်ဒါမျိုးတွေကြီးကြီးပဲကျမတို့အရင်တော့ဆိုရှင်ထည့်တာကိုတွေ့ရပါတယ်အဲ့လိုတွေ့တဲ့ခါမှာဆိုရင်ဒါတွေကတော့ကျမကြီးနဲ့မညီညွတ်ဘူးเนาะအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကျမတို့ကတကယ်ကိုပဲကျမကြီးနဲ့ညီညွတ်တဲ့เนาะအစားအစာလေးတွေတဘာဝအတိုင်းပဲချက်ပြုတ်ပြီးတော့မှထည့်ပေးပါဆိုတာကိုလည်းကျမတို့ကအရင်ကခဏခဏပဲပြောတယ်ပေါ့เนาะအဲ့တော့အခုနောက်ပိုင်းမှာဆိုရင်တကယ်ကိုပဲထည့်လာတတ်ကြပါတယ်เนาะ junk food တွေထည့်မဲ့အစားပေါ့ဒီလိုမျိုးတကယ်ကိုပဲအာဟာရဖြစ်စေတဲ့ဟာပေါ့เนาะဥပမာဆိုလို့ရှိရင်အသားဆိုလဲငါးပဲဖြစ်ဖြစ်ကြက်သားလေးပဲဖြစ်ဖြစ်ပေါ့เนาะအဲ့ဒါလေးကိုတော့ထည့်ပေးရတာပေါ့ဒါပေမဲ့3နှစ်လောက်ရှိတဲ့အရွယ်လေးဆိုလို့ရှိရင်တော့ဒါနည်းနည်းငယ်သေးတာပေါ့เนาะငယ်သေးတဲ့အရွယ်မှာဆိုလို့ရှိရင်တော့များသောအားဖြင့်ငါးထည့်မယ်ဆိုလို့ရှိရင်တော့ဒါအယိုးထွင်ပြီးမှပဲရမှာပေါ့เนาะကလေးကတော့ဟို3နှစ်အရွယ်ကတော့ငါးကိုအယိုးထွင်ပြီးစားဆိုတော့သူစားမှာမဟုတ်ဘူးပေါ့เนาะအဲ့တော့အခါမှာမိမိတွေသတိထားဖို့ရကအကယ်၍များကလေးတယောက်ကငါးရိုးစူးသွားခဲ့တယ်ဆိုလို့ရှိရင်တော့ဒါသူကြောက်သွားတတ်တယ်เนาะငါးကိုသူဘယ်တော့မှမစားတဲ့အခြေအနေတိကိုလည်းပြောင်းသွားနိုင်တယ်ပေါ့เนาะအဲ့လိုတွေဖြစ်တဲ့အတွက်ကြောင့်မလို့ဥပမာငါးထည့်တာမျိုးဆိုလို့ရှိရင်တော့ဒါအယိုးမပါတဲ့ငါးမျိုးပေါ့เนาะအဲ့ဒါမျိုးလေးတွေကိုဂရုစိုက်ပြီးတော့မှထည့်ပြီးဖို့အရေးကြီးပါတယ်လို့เนาะအဲ့တော့ခုနောက်ပိုင်းမှာတော့ကျမတို့တွေကဒီဟိုစားလေးတွေကိုပေါ့เนาะ ready made အစားအစာလေးတွေကိုကျမတို့က short ခိုင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့ဥမာဒီကြက်ဥချောင်းတွေဝက်ဥချောင်းတွေပေါ့เนาะလုံးဝမတက်နိုင်လုံးဝမအားတော့ဘူးဆိုမှဥပမာတစ်လမှာတစ်ချိန်မျိုးပေါ့เนาะတစ်လမှာနှစ်ချိန်မျိုးပေါ့เนาะအဲ့လောက်ပဲထည့်ပြီးပါကျန်တဲ့အချိန်ကတော့ကျမတို့ဒီတဘာဝအတိုင်းပေါ့ကြက်တို့ငါးတို့ပဇွန်တို့เนาะနောက်ပြီးတဲ့ခါကျဝက်တွေစိတ်တွေပေါ့เนาะဒီလိုအသားအစုံတွေထည့်ပေးလိုက်ခြင်းအပြင်ကလေးတွေအတွက်လည်းအာရဖြစ်ပါတယ်အဲ့တော့အသားငါးထည့်တဲ့အခါမှာလည်းပေါ့เนาะဥမာဆိုရှင်ကျမတို့ကဒီအရွယ်လေးတွေမှာလည်းဘာစိတ်ပူရသေးလဲဆိုတဲ့ခါကျတော့ဥမာဆိုလို့ရှိရင်ပေါ့ဟိုဟာပေါ့เนาะအာယွန်လို့ခေါ်တဲ့ဒီအနီရဲ့ဥစားပေါ့တန်တက်ပေါ့เนาะတန်တက်ချုပ်တဲ့ဥစားယောဂလေးတွေကလည်းရှိတတ်တဲ့အတွက်ကြောင့်မလို့သူတို့လေးတွေဆိုလို့ရှိရင်ကျမတို့တွေကပေါ့เนาะဟိုအနီအောင်သားကိုလည်းဖြစ်နိုင်မယ်ဆိုလို့ရှိရင်အနည်းဆုံးတစ်ပတ်ကိုတစ်ခါပေါ့เนาะတစ်ပတ်ကိုတစ်ခါဆိုလို့ရှိရင်ကျွေးပေးဖို့အရေးကြီးပါတယ်ဒါကြောင့်မလို့ပေါ့เนาะဥပမာ9ရက်ရှိတယ်ဆိုလို့ရှိရင်ပေါ့เนาะဥပမာအနီအောင်သားကိုတစ်လက်เนาะအနောက်အဖြူအောင်သားကိုတစ်လက်ငါးကိုတစ်လက်ကြက်ကိုတစ်လက်เนาะပဇွန်တစ်လက်စသဖြင့်ပေါ့เนาะအဲ့လိုမျိုးလေးတွေတက်ကိုတစ်မျိုးလေးနဲ့ကျမတို့မြင်းညူးလေးဆွဲထားမယ်ဆိုလို့ရှိရင်ဒါကလေးလေးတွေကတကယ်ကိုပဲအသားတက်လည်းရမယ်နောက်ပြီးတော့မှအာယွန်းခေါ်တဲ့เนาะဒီဥစားလေးတန်တက်ကိုဆိုလို့ရှိရင်လည်းရသွားမှာဖြစ်ပါတယ်လို့เนาะဒါနေ့လေစာအနေနဲ့ပေါ့เนาะအဲ့ဒီလိုပဲကျမတို့တွေက snack ပေါ့เนาะတချို့ကြောင်းလေးတွေမှာဆိုလို့ရှိရင်ဥပမာပေါ့เนาะဟိုကလေးလေးတွေနေ့လေစားကြတယ်ပြီးတဲ့ခါကြာလို့ရှိရင်ခဏလေးဆော့ကြတယ်ပြီးတဲ့ခါကျသူတို့ကကျတော့ခဏလေးအိတ်တာမျိုးပေါ့เนาะnap လေးပေါ့เนาะ nap sleep ရှိပါတယ်သူတို့တွေကခဏတစ်ဖြုတ်အိတ်ကြတယ်ပြီးတဲ့ခါကျမှသူတို့တွေကချင်းနေပါလေဆိုပြန်ကြတယ်ပေါ့เนาะအဲ့တော့ကလေးလေးတွေမှာလည်းကျမတို့တွေကဒီနေ့လေနေ့ခင်းမှာပေါ့เนาะအနည်းဆုံး15မိနစ်เนาะမူချိုချောင်းတက်ပြီဆိုတော့15မိနစ်နာရီဝက်ပေါ့เนาะအဲ့လောက်အိတ်တယ်ဆိုရင်ဒါကလေးတွေရဲ့ energy ကိုသွား boost လုပ်ရကြပါတယ်เนาะ boost လုပ်တယ်ဆိုတာကျတော့သူတို့ရဲ့စွမ်းအင်တွေကိုကုန်ခွမ်းသွားတဲ့စွမ်းအင်တွေကိုပြန်ပြီးတော့မှဖြည့်ပြီးတဲ့အနေနဲ့ဆိုရှင်ကျမတို့ကနေ့လယ်မှာတော့အနည်းဆုံးတစ်ချိန်တော့အိတ်သင့်ပါတယ်လို့เนาะအိတ်တဲ့အခါမှာဆိုလို့ရှိရင်လည်းပေါ့เนาะအမောင်မိနစ်20ဒါမှမဟုတ်လည်းနာရီဝက်ပေါ့เนาะအဲ့လောက်အိတ်လိုက်တယ်ဆိုလို့ရှိရင်ကျမတို့ရဲ့ဒီကလေးငယ်လေးရဲ့เนาะဘာလို့ဆိုရှင်သူကအုံနောက်ကဆက်ပြီးဖွံ့ဖြိုးဖို့အရေးကြီးရဆိုတော့ energy တွေကလည်းကုန်သွားလို့မရပါဘူးเนาะသူတို့တွေကကလေးလေးကသေးရငယ်တယ်ပေါ့ပြောမယ်ဆိုရှင်လူကခန္ဓာကိုယ်လေးရလည်းတေးသေးလေးเนาะစားတဲ့အစားလေးတွေကလည်းနည်းနည်းလေးဆိုတော့
သူတို့တွေကဥပမာ energy ပေါ့ calorie ထွက်လာတဲ့ခါမှာဆိုလို့ရှိရင်လေဒါကျမတို့ကအမြန်သုံးရတယ်ပြီးလို့ရှိရင်ကျမတို့က charging ပြန်ဖြည့်တဲ့သဘောပေါ့နော်ပြန်ပြီးတော့မှသူတို့အနားယူပေးရတယ်နော်အဲ့တော့ဟိုငယ်တော့ဆိုလို့ရှိရင်ကလေးတွေကိုကြည့်မယ်ဆိုရှင်ဥပမာမနက်စားပြီးရင်သူတို့တစ်ချိန်အိတ်တယ်နေ့လယ်စားပြီးရင်တစ်ချိန်အိတ်တယ်ပေါ့နော်ဒါပေမဲ့3နှစ်နဲ့5နှစ်လောက်ရောက်လာပြီဆိုလို့ရှိရင်တော့များသောအားဖြင့်ကတော့သူကမနက်ဆိုမအိတ်တော့ဘူးနော်မနက်ပိုင်းလို့ဆိုရှင်အိတ်ဖို့မလိုအပ်တော့ဘူးပေါ့အဲ့တော့နေ့လယ်မှာဆိုရင်တော့တချို့ကြလဲအိတ်တယ်တချို့မအိတ်ဘူးပေါ့ဒါပေမဲ့ကျမတို့တွေကအိတ်တဲ့ကလေးကိုပို့ပြီးတော့မှသဘောကျတယ်ဘာလို့လဲဆိုတဲ့ခါကျတော့သူရဲ့ဒီတနေ့ကုန်လုံးမှာသုံးလိုက်တဲ့ energy ကိုပြန်ပြီးတော့မှကျမတို့ restore ပြန်လုပ်တာပေါ့နော်အဲ့တော့ restore ပြန်လုပ်ဖို့ရအတွက်အနားယူတဲ့အတွက်ကြောင့်မလို့အုံနောက်ထဲကိုလေလိုအပ်တဲ့အာဟာရဓာတ်တွေကိုကျမတို့ကပြန်ဖြည့်ပေးရတာပေါ့နော်အဲ့လိုမျိုးဖြည့်ပေးတဲ့အတွက်ကြောင့်မလို့ဒီချိန်မှာဆိုလို့ရှိရင်လည်းတစ်ချိန်ထပ်ပြီးတော့မှအိတ်တက်နေဆိုတာလေးကိုလည်းအကြံပြုချင်တယ်ပေါ့နော်အဲ့တော့ကျောင်းလေးတော်တော်များများကလည်းအိတ်ခိုင်းပါတယ်ဒီရည်ရွယ်ချက်နဲ့ပေါ့နော်ကလေးတွေရဲ့အုံနောက်ဖွံ့ဖြိုးဖို့ရအတွက်ကိုဆိုရှင်ဒါအိတ်တာဖြစ်ပါတယ်ဆိုတာလေးလည်းပြောချင်တယ်ပေါ့နော်အဲ့တော့ဒီနေရာမှာတခုထပ်ပြောချင်တာကဘာလဲဆိုရှင်ဒီကလေးလေးတွေကဒီ3နှစ်နဲ့5နှစ်ကြာကလေးလေးတွေကတကယ်တမ်းကျတော့ဆော့တဲ့အရွယ်ပေါ့နော်အရန်ကိုဆော့တဲ့အရွယ်လည်းဖြစ်တဲ့ခါကျတော့နောက်တစ်ခါကျတော့အုံနောက်ဖွံ့ဖြိုးတဲ့အရွယ်ကလည်းဖြစ်တယ်ဘလောက်ဖွံ့ဖြိုးလဲဆိုလို့ရှင်သူက3နှစ်လောက်ရောက်လာပြီဆိုလို့ရှင်ကလေးတစ်ယောက်ကလူကြီးတစ်ယောက်ရဲ့ကျမတို့ဥစ္စာ 70% ကနေ 90% တချို့ဆို 90% အထိတောင်မှ brain development ပေါ့သူ့ရဲ့ function တွေကသိသွားတယ်ပေါ့နော်အဲ့ဒီအတွေးမျိုးကလည်းသူတို့စီမှာရှိသွားတာပေါ့အဲ့တော့ဒါတွေကဘာတွေဖြစ်လာလဲဆိုရှင်ဥပမာရှိတဲ့အုံနောက်ထဲမှာရှိတဲ့အုံနောက် cell တွေအလုပ်လုပ်လာတယ်နောက်ပြီးတော့မှ nerve တွေကဆိုရှင်တစ်ခုနဲ့တစ်ခုနဲ့ဆိုရှင်အလုပ်လုပ်လာတယ်ပေါ့နော်အဲ့လိုအလုပ်လုပ်တာတွေဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့တွေကဒီအုံနောက်ထဲအတွက်ဆိုအဓိကဘာလို့လဲဆိုရှင်အာဟာရဓာတ်နဲ့ပြောမယ်ဆိုရှင်အဆီဓာတ်ပေါ့နော်အဲ့တော့အဆီဓာတ်ကဆိုရှင်ဒီအုံနောက်ဖွံ့ဖြိုးရေးအတွက်ဒီအရွယ်မှာဆိုရှင်တကယ်ကိုပဲလိုအပ်ပါတယ်ဒါကြောင့်မလို့ကျမတို့တွေကဒီအရွယ်ရောက်သွားပြီဆိုလို့ရှင်ဥပမာပေါ့နော်တချို့အမေတွေကစိတ်ပူတာပေါ့ဥပမာဆိုကျမကြက်ဥနှလုံးကျွေးတယ်ဆိုရှင်ဟာဆီယမရဲ့ကြက်ဥဆိုလို့ရှင်ကိုလက်စထရောတွေပါတယ်နော်ကိုလက်စထရောတွေပါတယ်ဆိုရှင်ကလေးလေးတွေကိုပေါ့နော်နှလုံးကျွေးတယ်ဆိုရှင်ဖြစ်ပါမလားအများအားမေးပါတယ်ဒီမေးခွန်းကျမအများအားတွေ့ရတယ်ပေါ့နော်အဲ့တော့ဖြစ်ပါတယ်လို့တော့အရင်ဖြေချင်တယ်ပေါ့နော်ဘာလို့လဲဆိုအခုကျမပြောခဲ့တဲ့အတိုင်းပဲကလေးတွေမှာအုံနောက်ဖွံ့ဖြိုးဖို့လိုတဲ့အတွက်ကြောင့်အဆီဓာတ်ကလိုပါတယ်နော်အဆီဓာတ်လိုတဲ့အတွက်ကြောင့်မလို့ကျမတို့တွေကဘာလဲဆိုလို့ရှိရင်ဒါဆိုရှင်အုံနောက်ဖွံ့ဖြိုးဖို့အတွက်ကျမတို့ကအဆီဓာတ်ထည့်ပေးရမှာကိုလက်စထရောဆိုတဲ့ဟာလည်းလိုတယ်နော်ဒါကြောင့်မို့ကြက်ဥနှလုံးဆိုလို့ရှိရင်လည်းရဲရဲဝံ့ဝံ့သာကျွေးပါဆိုတာကိုကျမတို့ကပြောချင်တယ်ပေါ့နော်အဲ့တော့ဒီ3နှစ်နဲ့5နှစ်ကြာမှာဒီအုံနောက်ဖွံ့ဖြိုးတဲ့အချိန်မှာကျမတို့ဘာလေးရှော့ချင်လဲဆိုတကြားဓာတ်နော်အဲ့တော့အချိုဓာတ်ကလည်းသူတို့ရဲ့ energy ပြုလုပ်ဖို့ရအတွက်ကိုတော့လိုအပ်တယ်ဒါပေမဲ့တိတ်ပြီးတော့မှအချိုများသွားတဲ့ခါကျတော့ကလေးရပါဖြစ်ဆိုပို့ပြီးအလတ်ဖြစ်တယ်နော်အဲ့ဒါကြောင့်မို့ကျမတို့ကဥပမာဆိုလို့ရှိရင်ပေါ့နော်ဟိုအရန်ဆော့တဲ့ကလေးမျိုးဆိုလို့ရှိရင်ကျမတို့ကအချိုရှော့ရတယ်နော်သူတို့တွေကတအားဆော့နေပြီဆိုလို့ရှိရင်ကျမတို့ကဒါသိပြီဒါသူ့ရဲ့ခေါင်းထဲမှာဗာများလဲဆိုရှင်အစီနဲ့အချိုနဲ့မှာကျမတို့က balance ဖြစ်တဲ့ခါမှာအချိုဓာတ်က 40% ပဲရှိရမယ်အစီဓာတ်ကကျတော့60%ပေါ့ 60% ပေါ့နော်အဲ့လောက်ရှိရတဲ့နေရာမှာကိုကလေးကဥပမာဆိုရှင်အချိုဓာတ်က60%ဖြစ်ပြီးတော့မှအစီဓာတ်က40%ပဲရှိတယ်ဆိုရှင်ဒါကလေးကသူများထက်ပိုဆော့တယ်နော်အငြိမ်မနေတော့ဘူးပေါ့နောက်ပြီးတဲ့ခါကျတော့ဗာလဲဆိုတဲ့ခါကျတော့အဲ့ဒီမှာ problem လေးတစ်ခုကဗာလဲဆိုအာယုံစုစိုက်လို့မရနော်ဥပမာဆိုရှင်ကလေးလေးတွေကဆိုလို့ရှင်ဒီ3နှစ်နဲ့5နှစ်ကြာမှာကျမတို့တင်တယ်ပေါ့နော်တင်တဲ့ခါမှာဆိုရှင်ဒီအယောင်လေးကဘာအယောင်လဲအနီယောင်လေးကအပြာယောင်လေးနော်နောက်တစ်ခါကျလို့ရှင်ဥပမာ4တောင်ဆို4တောင်ချင်းပြန်ဆက်3မြောင်ဆိုလဲ3မြောင်နဲ့ဆက်တာမျိုးဒါမျိုးလေးတွေပေါ့ဒါသူတို့ရဲ့ texture တွေပုံမှာမူတည်ပြီးတော့ကျမတို့တင်တာများတယ်ဒါလေးတွေပေါ့နော်အဲ့ဒါလည်းနောက်တစ်ခန်းထဲမှာကျမအသေးစိတ်ပြန်ရှင်းပြပါမယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာဆိုရင်ဒါလေးတွေပေါ့နော်ဥပမာကိုကအချိုဓာတ်တွေအများကြီးစားထားတဲ့ကလေးတွေဖြစ်မယ်ဆိုရှင်ဒါသူများတက်ပို့ဆော့တယ်နော်အဲ့လိုပို့ဆော့နေတဲ့အခါမှာမျိုးဆိုရင်ပို့ဆော့တာတော့ပြဿနာမရှိဘူးပေါ့ဥပမာအနေရမရှိတဲ့နေရာမျိုးဆိုတော့ပြဿနာမရှိဘူးပေါ့နော်ဟိုအမောင်အပေါ်ဒီတက်တာမျိုးတို့တကြခုံပေါ်ကနေတစ်ချိန်လုံးဟိုစားခုံချတာမျိုးဆိုလို့ရှင်တော့ဒါအနေမျိုးတွေပေါ့နော်အဲ့လိုမျိုးတွေမှာထက်ကိုကျမတို့ကစူးစိုက်လို့မရအောင်နော်ဥပမာကလေးတစ်ယောက်ကတချင်းဆိုမယ်နော်ဒါလေးကိုနည်းနည်းလေးအာယုံခံပြီးတော့မှနားထောင်မယ်ဆိုတော့အဲ့လိုတွေမလုပ်တတ်ကြဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်တဲ့ကြောင့်မလို့အစားအစာတွေမှာကျမတို့ကဥပမာဆိုရှင်ပေါ့နော်ဟိုနှုတ်ဘူးထည့်ပေးမလားအချိုရည်ဘူးထည့်ပေးမလားဆိုရင်အဲ့လိုမျိုးကလေးတွေမှာဆိုဂရုစိုက်ရပါတယ်နော်အဲ့လိုကလေးတွေဆိုလို့ရှင်တော့အဓိကကျမတို့ကနှုတ်ဘူးတွေပဲထည့်စေချင်တာပေါ့နော်ဥပမာဆိုရှင်အချိုနေတဲ့နှုတ်တွေပေါ့နွားနှုတ်ပဲထည့်ပဲနှုတ်ပဲထည့်ပေါ့နော်နှုတ်တွေမှာတော့ကျမတို့ကြွားနှုတ်လည်းရှိတယ်ပဲနှုတ်လည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒါကြောင့်မို့ကျမတို့တွေကအချိုရည်တွေဆိုရှင် short ခိုင်းတာပေါ့နော်အဲ့လိုတော်လေးဆော့တဲ့ကလေးတွေမှာဆိုရှင်အချိုရည်တွေကို short ပြီးတော့မှကျွေးပါနော်အဲ့ဒါဆိုလို့ရှင်တော့နေ့လည်စာစားပြီးပြီဆိုလို့ရှင်တို့တွေကနော်တရေအိတ်ကြတယ်အိတ်ပြီးလို့ရှင်နိုးလာတာဆိုကျမတို့ကအဲ့နေရာမှာဒိန်ချင်လေးတောက်တာမျိုးဒါမှမဟုတ်လို့ရှင်လဲ
လဲပေါ့နော်ဒီဥစားလေး UHD ခေါ်တာပေါ့ကျမတို့က note တွေမှာဆိုလို့ရှိရင်တော့ UHD နဲ့ပြုလုပ်ထားတဲ့ note တို့ဒါမှမဟုတ်ရှင်လဲ pen note တို့เนาะဒီလိုလေးတွေကိုသူတို့တွေလေးတွေကိုအစာတီလေးတွေကိုကျမတို့ကကြွေးပေးဖို့အရေးကြီးပါတယ်အဲ့တော့ပေါ့နော်ဒီ3နှစ်နဲ့5နှစ်ကြာမှာကလေးလေးတွေကဘာလဲဆိုအဓိကအချိုအရန်ကြိုက်တယ်เนาะသူတို့တွေကချိုမှပဲစားတယ်တကြားလုံးဆိုလို့ရှိရင်လဲဥပမာတစ်လုံးပဲစားလို့ပြောလို့ရှိရင်ငိုတယ်ပေါ့เนาะ5လုံးလောက်ထိစားခြင်းတယ်ဒါလေးတွေပေါ့အဲ့တော့ဒါလေးတွေကပြောမဲ့ဆိုရှင်တော့ဒါတိတ်ပြီးတော့သတိမပြုတ်မိဘူးပေါ့နော်ကလေးပဲကြိုက်တယ်ဆိုစားပါစီပေါ့နော်တခြားအစားအစာတွေသူကတိတ်ပြီးတော့မစားဘူးပေါ့နော်အဲ့လိုမစားဘဲနဲ့ဒီအချိုတွေပဲသူကတောင်းတတတ်တယ်အဲ့လိုမျိုးတွေကိုလည်းဒါလေးတွေကိုလည်းမေတို့ရောဆရာမတို့ရောဆိုလို့ရှင်ဒါလေးတွေကိုဂရုတစိုက်ပေါ့နော်အဲ့ဒါလေးကိုလည်းသတိထားစီချင်ပါတယ်လို့နော်အဲ့တော့ဒီကလေးလေးတွေကဒါဆိုလို့ရှင်တော့ဒီလိုလေးကျွေးခဲ့တယ်ဆိုရှင်တော့ဒါသူတို့ရဲ့အရက်နဲ့ဝိတ်ကဆိုရှင်ပုံမှန်ဖြစ်မယ်ပေါ့နော်ပြီးရခါကျတော့သူကအိမ်ရောက်သွားတယ်ပေါ့နော်အိမ်ရောက်သွားပြီဆိုလို့ရှင်တော့ဒါစာပြေလေးတွေကျွေးမယ်ဒိန်ချင်မယ်ဖြစ်မှုန့်လေးတွေဖြစ်ကျွေးမယ်ညစာတော့အိမ်မှာပဲပေါ့နော်မိသားစုတွေနဲ့အကုန်ဆုံးပြီးတော့မှကျမတို့ကညစာကျွေးဖို့လိုပါတယ်ညစာကျွေးတဲ့အခါမှာလည်းဒီလိုပဲထမင်းကျမတို့ထမင်းစားရမယ်ကျမတို့လူမျိုးကထမင်းစားတဲ့အတွက်ကြောင့်ထမင်းပေါ့နော်ဥပမာအိန္ဒိယတွေဆိုလို့ရှိရင်ချပါတီတို့ဘာလို့စားမှာပေါ့နော်တရုတ်လူမျိုးဆိုလို့ရှိရင်လည်းဒါခောက်ဆွဲတွေစားမှာပေါ့ဒါကာဘိုဟိုက်ဒရိတ်အုပ်စုတွေဖြစ်တဲ့အတွက်ကြောင့်မို့ဒါလေးတွေကတော့တမျိုးမျိုးစားတာဖြစ်ပါတယ်ဒါပေမဲ့ဘာပဲစားအဲ့ဒီမှာအသားပါရမယ်အရွက်ပါဖို့အရေးကြီးပါတယ်เนาะအဲ့ဒါကြောင့်လို့မေတို့တွေကသူတို့တွေကိုအရွက်ကလေးကအနည်းဆုံးတစ်စွန်းလေးကအစားပေါ့နော်ဥပမာအရွက်ကြီးကကြီးပြီးတော့မှသူတို့မဝါနိုင်ပြန်ထွေးမယ်ဆိုတာလည်းဖြစ်နိုင်သေးတယ်သူတို့ရဲ့သွားတွေက6နှစ်ကျော်မှအသက်လဲတာပေါ့နော်အဲ့လိုလဲတာဖြစ်တဲ့အတွက်ကြောင့်မလို့သွားတွေကတိတ်ပြီးတော့မှတော့စားပေါ့မာတဲ့ဟာတွေဆိုသူတို့တိတ်ပြီးတော့မဝါနိုင်သေးဘူးပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဥပမာအရွက်ကြော်ကျွေးတဲ့ခါမှာဆိုလို့ရှိရင်လေကြော်ပြီးလို့ရှိရင်ကက်ကြီးလေးနဲ့တေးသေးလေးညှလိုက်တာမျိုးပေါ့နော်အဲ့လိုမျိုးလေးတွေဆိုရှင်စူးစမ်းပြီးတော့ကျွေးကြည့်ပါပဲတို့တိုဖူးတို့ပေါ့နော်တချို့ကလေးလေးတွေက3နှစ်ကျော်လောက်တဲ့အထိအသားကိုကောင်းမစားသေးဘူးပေါ့နော်ဥပမာအသားစားတယ်ဆိုရှင်ထွေးထုတ်ပလိုက်တာမျိုးတို့နော်သူတို့မစားဘူးဖြစ်တဲ့ခါမှာကျမတို့က protein ဓာတ်ကလည်းနည်းသွားတာဖြစ်နိုင်တယ်အဲ့ဒါကြောင့်မလဲ weight တွေမတက်တာဖြစ်နိုင်တယ်အဲ့လိုမျိုးကလေးတွေမှာဆိုလို့ရှိရင်တော့ပေါ့နော်ဥပမာဆိုလို့ရှိရင်ပျော့ပြောင်းတဲ့အမောင်ကြက်သက်ပေါင်းပေါ့နော်ကြက်သားလေးနဲ့ဥစားလေးနဲ့ကြက်ဥလေးနဲ့ပေါင်းပြီးတော့တောက်ဆင်းပြီးတော့မှပေါင်းပြီးတော့မှကျွေးတာမျိုးတို့ဝက်သားကိုတောက်ဆင်းပြီးတော့မှကြက်ဥနဲ့ရောပြီးတော့မှပေါင်းပြီးကျွေးတာမျိုးတို့အဲ့လိုလေးလုပ်ပြီးရဆိုတော့သူတို့အသားတက်ရမှာပေါ့နော်ကဲဟုတ်ပြီတက်လွတ်စားတဲ့ကလေးတွေမှာတော့ကျမတို့ကပဲတို့တိုဖူးတို့ပေါ့နော်အဲ့ဒါလေးတွေတော့ကျမတို့ကအစားထိုးပြီးတော့မှကျွေးဖို့အရေးကြီးပါတယ်အဲ့တော့ညအိတ်တဲ့အခါမှာလဲပေါ့နော်အဲ့တော့အနည်းဆုံးကတော့ဥပမာကြက်ဥတစ်လုံးနဲ့နှုတ်တစ်ခွက်ပေါ့နော်ပေါင်းမုံလေးထည့်ချင်တယ်ဆိုလဲထည့်ပေါ့အဲ့လိုမျိုးလေးအစာလေးကျွေးလိုက်တယ်ဆိုရင်ကျမတို့ကတစ်ရက်ကိုအနည်းဆုံးကတော့နှုတ်2ခွက်နော်တချို့ကလေးဆို3ခွက်ရမယ်ပေါ့နေ့လေအိတ်ခါကြီးမှာလဲကျမတို့နှုတ်ဘူးလေးတွေထည့်ပေးတယ်ဆိုရင်ပေါ့နော်အဲ့တော့အဲ့ဒီကနေပြီးတော့မှကယ်လ်ဆီယမ်တွေရနော်အဲ့တော့ကျမတို့တွေကကယ်လ်ဆီယမ်တွေရလာပြီဆိုလို့ရှိရင်ပေါ့နော်ဒါပေမဲ့ကလေးတယောက်ကဗိုက်တာမင် D တော့လိုသေးတာပေါ့ဒါနောက်အခန်းလေးမှာကျမပြောပြပါမယ်အဲ့တော့အဲ့ဒါတွေရသွားမယ်ဆိုလို့ရှိရင်တော့ဒါကလေးလေးတယောက်ကဆိုရှင်သူ့ရဲ့ weight နဲ့ height နဲ့ပေါ့နော်အဲ့ဒါလေးရဆိုရှင်တကယ်ကိုပဲကျမတို့လိုချင်တဲ့ standard ဖြစ်စီမဲ့ weight နဲ့ height နဲ့ကိုဆိုရှင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ပေါ့နော်အမောင်မေမေတွေပဲဖြစ်ဖြစ်ဆရာမတွေပဲဖြစ်ဖြစ်ကလေးတယောက်ကိုမြင်လိုက်တာနဲ့เนาะကျမတို့ကဒါ weight ကပြည့်ရဲ့လားဒါမှမဟုတ်ရှင် height ကရောအရက်မြင့်ရဲ့လားဆိုတဲ့ဟာလိုမျိုးလေးတွေပေါ့နော်ဒါသူ့ရဲ့ standard နဲ့ဝင်အောင်ဆိုရင်ကျမတို့ဘယ်လိုမျိုးစားသားမယ်ဘယ်လိုမျိုးကလေးလေးတွေကိုကျွေးမွေးပြီးတော့မှပြုစုပြောင်းထောင်ရမယ်ဆိုတာလေးကိုတော့ကျမဒီနေ့เนาะဒီဗီဒီယိုလေးမှာရှင်းပြသွားတာဖြစ်ပါတယ်ရှင်အဲ့ဒါဆိုလို့ရှိရင်တော့ကျမဒီမှာပဲဒီဗီဒီယိုလေးကိုအဆုံးသတ်ပါမယ်နောက်ဗီဒီယိုများမှာဆိုလို့ရှိရင်လည်းဘယ်လိုမျိုးသောအကြောင်းအရာလေးတွေနဲ့ဆက်လက်ပြီးတော့မှကျမရှင်းလင်းတင်ပြသွားမယ်ဆိုတာလေးကိုလည်းဆက်လက်ပြီးတော့မှကြည့်ရှုကြပါလို့ပြောကြားရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်